ဟယ်လိုမေမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗေဒင်းရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ ໃນເປດຖ້າບໍ່ຕ້ອງສູ່ອັບပါແດ່ເມື່ອຊື່ມຍດ້ວຍອະກ້ອງຊົງພິອອງຕင်ເສັດໄປຫນີວ່າແດ່ເຈຊູຕင်ມາແດ່ຂະຍາຈາຕະປະເດນີ້ມື້ຊື່ອານົງມິງລາບານະທາວນະເສັດນະຄຸນນີ້ຈູນະ 15ရက်ပြီရှေ့တိုးလုပ်ကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုမြေကြီးလက်ခံမလွဲကြုံမယ်စူပေါင်းတွက်ဖက်လုပ်တဲ့လူတွေကြိုးပြီးတယ်အလုပ်ကန်ဘဝအခြေအနေတိုးတက်မှုကိုကြုံမယ်15ရက်နေ့မှာကံကောင်းတဲ့လုံသမျှဆင်ပြေမယ်စူပေါင်းလုပ်ငန်းလေးတွေကံလန်းခံရမယ်မထင်မှတ်တဲ့နေရာနေအကျိုးပေးမှုကြုံမယ်ဆက်ချောင်းရက်နေ့ကတော့အဆင်ပြေခြင်းတိုးတက်ခြင်းကံသစ်တွေပေါ်တယ် တခါမှမလို့ဖူးသေးတဲ့လုပ်ငန်းသစ်တွေလောက်ကန်ချိုးပြင်းစက်ခွန်ရက်နေ့မှာရံပတိဘက်ကနေကြုံတတ်တယ်ကောင်းမြောင်နေဆိုးတယ်လူလေးယောက်ခီမသွားတဲ့အနေရှိတတ်တယ်ပေါင်းခြင်း၄ရတဲ့မတော်ကားတွေ၄နံပါတ်ပါတဲ့ကားတွေမောင်းနေစဉ်သတိထား၁၈ရက်နေ့ကတော့ရံနောက်ဆက်တင်နဲ့ထိတိုက်တွေ့ပြီးမှအလိုရှိရပြေဆုံးမယ်ဒါပေမဲ့လက်လာပါဥစ္စာတနာ2ကောင်းတယ်မနေ့၃နိုင်၂၄မိနစ်ကနေ လေးနိုင်စက်ခွန်မိနစ်အတွင်းဒနာသိနေတဲ့ခါမွန်းတဲ့ချိန်အဲ့ဒီချိန်ကစပြီးလက်ပွင့်ခြင်းကံပွင့်ခြင်းတွေစက်တိုက်ပေါ်ပေါက်လာနိုင်တယ်19ရက်နေ့ကတော့မတော်တဆအနေနဲ့သေသတိရှိရဦးကောင်းမှထိခိုက်ခြင်းလည်းဖြစ်တတ်တယ်အဆုတ်အေးမိခြင်းလည်းဖြစ်တတ်တယ်ချမ်းမိုက်ချူချာမှုတွေကယူဆရမယ်အဲ့ဒီနေရာကြီးမှာမျက်မှန်ကွဲတတ်တယ်တောင်မျက်စိမှာသေးစားထိတတ်တယ်သတိထား တနေ့တာကာလအတွင်းမဟာယကျမ်းနဲ့ငကဘော်ရဲ့နဲ့သွားတိုက်ဆိုင်တဲ့အတွက်မတော်တဆအနေနဲ့သိသတိရှိရမြောင်းရကုတီသွားစရာနဲ့ဖြစ်တတ်တယ်မနေ့ဆယ်တိုင်ခွဲနဲ့ဆယ်တိုင်ကြာအနေနဲ့ကျူးဆယ်20ရက်နေ့မှာထူးထူးခြားခြားကောင်းသောနမိတ်နဲ့တိုးတက်မှုတွေရှိလာမယ်ပြဿနာ2မျိုးဖြေရှင်းရတာကြုံမယ်20ရက်နေ့အရာရာဆင်ပြေတယ်လူမျိုးခွဲအကျိုးပေးတယ်ငွေကြေးကံကောင်း အပြိုင်တိုက်ခံကြတက်လန်းကိုဖန်တီးနိုင်တဲ့အခါကောင်းတဲ့အကျိုးပေးမှုကိုကြုံမယ်ဒီကာလအတွင်းတနင်္ဂနွေနေ့ဘွေးသူတွေနဲ့ပူးပေါင်းလုပ်တဲ့လူတွေဟာအလုပ်တိုးချဲ့ခြင်းအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကိုရှိစေတယ်တနင်္လာနေ့ဘွေးသူတွေနဲ့ပူးပေါင်းလုပ်တဲ့လူတွေဟာရံပတိဘက်ကနေဖြစ်စေတယ်အင်္ဂါနေ့ဘွေးသူတွေကိုကောင်းကျိုးပေးတယ်ပူးတွဲ၍ကျိုးရှိတဲ့ကောင်းတဲ့ဗု
ရေရှိချိုးပေးခြင်းနဲ့ကံမြတ်ခြင်းရှင်စနေနေ့မွေးသူတွေနဲ့တွေ့ပြီးတော့အလုတ်ကိစ္စအောင်မြင်ခြင်းဘဝကိစ္စတိုးတက်ခြင်းစီမံချက်တို့ကိုရှေ့တိုးဆောင်ရွက်အချိုးပေးခြင်းတွေကိုဖန်တီးရရှိနိုင်ပါတယ်။တုံးခုံကိုကနာနေချိုးပေးတယ်အပြာရောက်နေရောက်နုံးနေရောက်တို့ကိုတုံးပြီးတော့အလိုရှိရာကိစ္စတွေကိုဆောင်ရွက်ပါကျန်သမျှရည်ရွယ်သမျှအောင်မြင်မှုတွေဖြစ်ထွန်းစေမယ်အိမ်မှာရှိနေတဲ့စီခွက
ါကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစ်စုံတစ်ရာရှိမယ်ဆိုရင် like comment များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ